ုပြတာပါခင်ဗျာဒီချင်းလေးကကျွန်တော်အရင်ကြိုက်ရတဲ့ချင်းလေးပါဗျာဒါပေမဲ့အစိုးကအတွက်ကျွန်တော်မှကြင့်နေရတော့မှခင်ဗျာကြင့်နေရတော့မှခင်ဗျာဟုတ်ပါခင်ဗျာကျွန်တော်ကပြောချင်တာလေးရှိပါတယ်ခင်ဗျာအဲ့ရောကောင်းတော့တည်လာဘယ်လိုကောင်းတော့ကြားလာဘာမှမကောင်းပါဘူးကိုကိုနိုင်လေမကောင်းပါဘူးသူတပါအတွက်လည်းမကောင်းပါဘူးခင်ဗျာအဲ့ဒီဒီအကြောင်းမျိုးကျွန်တော်ကကိုတွေ့တိုင်းကိုခံလာတဲ့လူတယောက်ပါခင်ဗျာဟုတ်ဟုတ်အဲ့တော့ကျွန်တော်အများကြီးသိရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်အဲ့တော့ချင်းလေးကတော်တော်မိုက်ပါတယ်ခင်ဗျာစာသားတွေကတကယ်ကိုထိရောက်မှုရှိပါတယ်နားထောင်ပါတာတော်တော်လေးမိုက်တယ်ကျွန်တော်ရန်ကြိုက်ရတဲ့ချင်းလေးဆိုပြမယ်ကျွန်တော်အလေးကျင့်နေရတော့ဟုတ်ပါခင်ဗျာဟုတ်ပါခင်ဗျာအဲ့တော့အားရမကောင်းမို့ခင်ဗျာမလုပ်ပါနဲ့ခင်ဗျာခဏပါပဲခဏပါပဲနောက်ဆိုရင်ကိုယ်ကိုလည်းဒုက္ခပေးတယ်သူများတွေကိုလည်းဒုက္ခဖြစ်စေမဲ့အကြောင်းရမျိုးတွေအများကြီးဖြစ်ပေါ်လာတာပေါ့ခင်ဗျာဖြစ်လာတာပေါ့ဒီအကြောင်းဒီကောင်းကြောင်းပေါ့ဗျာโอเคအတားဒီကောင်းကြောင်းမို့ရှားဟိုင်လည်းအများကြီးရှိပါတယ်ခင်ဗျာသိတယ်မလားဟုတ်ဟုတ်မလုပ်ရဘူးနော်ကြားလားနော်ခင်ဗျာလည်းမလားပျော်စရာနားထောင်ရမယ်ကြားလားကောင်းစီစီခြင်းလို့ပြောတာပါခင်ဗျာကောင်းစီခြင်းလို့ပါခင်ဗျာဟုတ်ဟုတ်ကောင်းစီခြင်းနဲ့ပြောတဲ့စကားလေးကိုလက်ခံပေးရပါတယ်ခင်ဗျာကြားရပါလားခင်ဗျာမကောင်းပါဘူးခင်ဗျာမလုပ်ပါနဲ့ခင်ဗျာသူကနားထောင်ပါခင်ဗျာသိမှတယ်မလားဟုတ်ပါခင်ဗျာဟုတ်ပါခင်ဗျာအဲ့တော့ပြောချင်တာလေးကဒါပါပဲခင်ဗျာဟုတ်ပါပြီအဲ့တော့အဲ့လေကျော်လည်းမရှိတော့ပါဘူးဩအမ်ဒီထဲမှာကျွန်တော်ဆိုရတဲ့ထဲထဲမှာမှားခဲ့မှားတာတွေပါရှိခဲ့ရင်ပေါ့ဗျာသိခံပြီးတော့နားထောင်ပေးပါခင်ဗျာโอเคပါခင်ဗျာတောင်းပန်ရပါတယ်ခင်ဗျာဟုတ်ဟုတ်ဆောရီပါဗျာအဲ့လိုကကျွန်တော်တစ်ချက်တစ်ချက်ကြောက်ရွံ့လို့ဟီဟီဆိုထထကြည့်နေကြတော့ခင်ဗျာအဲ့တူလဲကျွန်တော်ကအစိမ်းနောက်ရှက်ဖြစ်ခဲ့သည်ရှင်တောင်းပန်ရပါတယ်နားလည်ပေးပါခင်ဗျာနားလည်ပေးပါခင်ဗျာဟုတ်ဟုတ်ဟုတ်ပါခင်ဗျာအဲ့တော့အထုံးစံတိုင်းလေးပို့ပေါ့ကျွန်တော်ဆိုတဲ့တရှင်လေးကိုလိုက်ပြီးတော့နားထောင်ပြီလို့ကျေးဇူးတင်ရပါတယ်ခင်ဗျာဟုတ်ဟုတ်ပြီးတော့အစစအရေးရကိန်းစိုက်ကြပါခင်ဗျာမာရာတွေမမေ့ပါနဲ့ပြောတာလေးလည်းမမေ့ပါနဲ့ခင်ဗျာကြားပါရဲ့လားခင်ဗျာဟုတ်ဟုတ်အဲ့ဆိုရင်အစစအရေးရဘယ်ရန်ကြားပါစီခင်ဗျာအစစအရေးလည်းကိန်းစိုက်ကြပါခင်ဗျာစိတ်ကူရလို့ပါခင်ဗျာစိတ်ကူရလို့ပါခင်ဗျာဟုတ်ပါပြီအဲ့တော့ဖိုက်တယ်မှာခင်ဗျာဟုတ်ဟုတ်ပြီးတော့ကောင်းတော်ညာလေးဖြစ်ကြပါစေခင်ဗျာဟုတ်ဟုတ်